You must pay price. 매로 뺏어야 아마. 담보리 뺏어야 아마. 겨져나가. 따뜻이 럭지라이리. 에이, 에이, 미디아리아리 예니레루리. 따뜻이 럭지라이리. ตรุตรุตะลุงแม่ลามาตัวตรุเปียวราชิชินนี่ตะเกเลตูเปียวว่าเรมินี่กะตูนอกซุเมกอมมางาเลตุยลุบยะไลดาลีเดงารุอไตบีนอกตะนี่มางาตรุเนี่ยเฉ็จฉิงงารุอเยยอยู่ดาเวอะหล่ามาปีเตออะซะเวชีตีดาเดลาอูมาอะมะจีงารุตัดดีกูรองารุยกตัวมาบาเปียวโลเลกงจาซิอะยังมะเรติเฉ่นี่เจตรุเยอะซั่นอันเดียดิตะหยอดใดตะหยอดใดงางาตาตะมีอะเสร็จลุอะกุบักไกนี่ตรุตาตะมีนี่ตรุบลูกากวนนี่เลเอ้ตะโบเว သူရဲ့တာသမီတယောက်လို့သူကပတ်တန်မှုထားတာဒါပေမဲ့ဘက်ကိန်းတွေကသူ့တာသမီရင်းနေတော့ကာကွယ်နေတယ်ရွှေတန်းမှာရောက်နေတဲ့တမတော်သားတွေသူတို့အတွက်တိုက်နေတဲ့လူတွေကိုသူတို့သူ့သားလို့သူသဘောထားပြီးကာကွယ်နေလာလောက်ရက်ကိုမေးကြည့်လိုက်ဦးမင်းတက်မြို့နယ်မှာကြာဆုံးခဲ့တဲ့တမတော်သားတွေကိုသူတို့ဒီတိုင်းပြစ်ခဲ့တယ်လို့ပြောတယ် PDF ကလေးတွေကပြန်ပြီးတော့မြေမြုပ်ပေးနေရတယ်လို့ပြောနေကြပြီသူ့သားရာဆိုသူအဲ့လိုလုပ်မလားဒါပေမဲ့ဂျိုးဘိုင်ဒန်ကသူ့သားလို့ American တမတော်သားကိုခံစားတာဒါကြောင့်သူသူ့တာသမီအရင်းလို့သူကာကွယ်တာဒါကြောင့်ပြန်ခေါ်တာစဉ်းစားပုံစဉ်းစားနည်းကိုကမတူတာဒါပေမဲ့ငါတို့အမေရိကန်နိုင်ငံကိုတော့လာပြီးမထီနဲ့ထီတာနဲ့ပြောပြီးသားပြက်ပြက်သားသားပြောထားတာဒီကိစ္စထိုနေလေကောင်အနောက်နိုင်ငံများလဲအတူတူပဲ UK လဲအတူတူပဲ Global Britain ပြီးတော့ Germany NATO ပြောနေပြီ Germany ဝန်ကြီးချုပ်လည်းပြောနေပြီ တော်နိုင်ငံကိုကူညီခဲ့တဲ့တကယ်ပြန်နေအမေရိကန်အာဖဂန်နိုင်ငံသားတွေ၄တောင်းကြံခဲ့ပြီသူရောက်ပြန်ခေါ်မှာအမေရိကန်က UK ကလည်းပြောနေပြီကူညီခဲ့တဲ့ဘရစ်ရှာစစ်တပ်နဲ့ဘရစ်ရှာ NGO အဖွဲ့အစည်းများကိုကူညီခဲ့သောအာဖဂန်နိုင်ငံသားအားလုံးကိုပါမင်းနဲ့ရက်စီဒန့်ပေးမှာအဲ့နိုင်ငံသားတခါတည်းတန်းပေးတော့မှာဂရင်ကတ်ထုတ်ပေးမှာအဲ့ဒီလူတွေအားလုံးကိုပြန်ခေါ်ဖို့အတွက် UK နိုင်ငံကြီးဝန်ကြီးဌာနတာဝန်ရှိသူများနဲ့တာဘက်ရဲ့တာဝန်ရှိသူများကာတာမှာမနေ့ကဆွေးနွေးနေပြီပြန်ခေါ်မှာအဲ့တော့တာဘက်ကလည်းဘာပြောလဲဆိုတော့ပတ်စပို့ရှိတဲ့လူတွေဗီဇာလက်ရွယ်ရှိတဲ့လူတွေအားလုံးကိုလိမ်ပြန်နဲ့ဒီလေးစိတ်ကနေတဆင့်ဒီပါစင်ဂျာခီးတဲ့တင်လိမ်ရနေပေးသွားမယ်ဆိုပြီးတော့ဂရီကူတွေရကြပြီပြောချင်တာကသူတို့မမေ့တာဘူးသူတို့ခေါ်မှာ ဒါပေမဲ့သူ့နိုင်ငံသားတွေကိုပြန်ရုပ်မဲ့ကိစ္စကအလွန်အမတန်ကြီးကျယ်သောမဟာဗျူဟာဖြစ်တဲ့အတွက်ပြန်ရုပ်သွားတာဒါပေမဲ့ထားခဲ့တာမဟုတ်ဘူးထားမထားခဲ့ဘူးဒါကြောင့်လေဟိုတနေ့ကလုံခြုံရေးကောင်စီအစည်းအဝေးပွဲမှာတိုက်တိုက်ဆိုင်ဆိုင်ပဲတကဘာလုံးကလက်ခံတာဘာလက်ခံသွားလဲအမေရိကန်အရေးပေါ့အာဖဂန်နိုင်ငံမှာရှိတဲ့ကြံခဲ့တဲ့အာဖဂန်နိုင်ငံဆိုင်ကထွက်ခွာခြင်းသောမြေသူ
ုံချင်းကောင်စီရဲ့ဆုံးဖြတ်ချက်ကိုတေရုရှားမကန့်ကွက်ရဘူးအချက်လေကွဲမှဆိုတဲ့ကြွချားနေသွားတာတတရှိကန့်ကွက်လीဘာလို့သူမကန့်ကွက်ရကန့်ကွက်ရသူလဲတာဖြစ်သွားမှာလीတာဖြစ်သွားရင်ဘာဖြစ်မလဲသူ့ကိုသူအကြမ်းဖက်ပါဆိုပြီးတော့ကဘာကိုဝန်ခံမှာဆိုတဲ့ကွာဒါကြောင့်ကျွန်တော်ပြောတာသူတို့ဒီအမြဲတမ်းနောက်ကွယ်ကနေလက်တီးပုံမဲ့ထိုးရတာအမေရိကန်ကနေအနောက်နိုင်ငံလိုမျက်နှာကိုဖွင့်ပြီးတော့စစ်မျက်နှာကိုဖွင့်ပြီးမှကစားရဲဘူးအနောက်နိုင်ငံများဆိုတာတိုက်ရင်တိုက်တယ်ဘာလို့မှလက်တီးပုံမထိုးဘူးဝင်ကိုတိုက်ပြတာမတိုက်ရင်မတိုက်ဘူးလို့ပြောတာမလိုအပ်ရင်မလိုအပ်ဘူးလို့ပြောတာတို့တော့သူပြောထားပြီးသားလိုအပ်ခြင်းလိုအပ်တဲ့အချိန်မှာလိုအပ်တယ်လို့အရေးယူမှာသူအရှင်ကိုပြောထားတာဆိုလိုချင်တာကဆိုလိုချင်တာကကျွန်တော်တို့မြန်မာနိုင်ငံကြီးပြက်ပြက်သားသားပြောထားပြီးသားဖန်စီရတဲ့ခေါင်းဆောင်များအားလုံးပြန်လွတ်ပေးမြန်မာနိုင်ငံကိုဒီမိုကရေစီပြန်ရအောင်လုပ်ပေးရမယ်ဒါပဲဘာမှလာမပြောနဲ့ကျန်လားဒါအမေရိကန်နိုင်ငံနဲ့အနောက်နိုင်ငံများရဲ့ပြက်သားသောရည်တည်ချက်ပဲအဲ့ဒါမဟာဗျူဟာပဲအဲ့ဒီမဟာဗျူဟာကိုချင်းကပ်ပုံချင်းကပ်နီးကွာမှာပေါ့အဲ့တော့ချင်းကပ်ဖို့ချင်းကပ်နီးအမေရိကန်သမ္မတတယောက်နဲ့အနောက်နိုင်ငံခေါင်းဆောင်များ UK ဝန်ကြီးချုပ်တွေရဲ့ပြောတဲ့စကားဒီလေထဲမှာပဲသွားမလားအဲ့ဒီစကားကိုတီးဖို့အတွက်ကတော့ချင်းကပ်ပုံချင်းကပ်နီးနဲ့အဲ့ဒီစနစ်ကိုပြန်ရအောင်လုပ်ပေးဖို့အတွက်လူထားတဲ့လူတွေကမလူချင်ဘူးပြန်မပေးဘူးတင်းခံနေပြီဆိုရင်ဘာပြန်လုပ်ရတော့မလဲပြန်လူရတော့မှာပ
ပြန်လို့ဖို့အတွက်လူမဲ့လူတွေကိုအားလုံးကိုတို့ကမကူညီဘဲနဲ့တို့ပြောတဲ့ဂတိစကားဘယ်လိုလုပ်တည်မလဲပြောချင်တာကအမေရိကန်သမ္မတပြောထားတဲ့စကားတည်ဖို့ဆိုရင်သူပြောထားပြီးသားအမေရိကန် what in is matter ဒါအင်္ဂလိပ်လိုသုံးတာ matter ရ matter matter ဆိုတာကိစ္စရှိတယ်ပေါ့ဗျာဒါကျွန်တော်ရိုးရိုးသားသားနားလေအဲ့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တက်ကူတူတက်တော့ကအဲ့ဒီ matter ကိုသေချာနားမလဲလို့ကျွန်တော် assignment တစ်ပုဒ်ရေးလိုက်တာ project တစ်ခုရေးလိုက်တာကြောက်ပြန်ဖြစ်သွားတယ်ကျွန်တော် matter ကိုသေချာနားမလဲလိုက်ဘူး the law is matter ဆိုတာဘာလို့ဆိုလို့မနားဘူးမလဲတာအင်္ဂလိပ်စာဆိုတာကျွန်တော်တို့ကမွေးရပါမဟုတ်တဲ့အတွက်တို့ဘာသာပြန်ယုံနဲ့လည်းနားမလဲဘူးဆိုတာဘာပြောမှမသိဘူးကျွန်တော်ကိုယ်တိုင်ခံနာရတာတော်ရအောင်နားမလဲပဲနဲ့ကြောက်ပြန်ကြီးတွေအတိတ်ပဲပေါ်လိုက်ပြီးတော့ကျွန်တော်မလူလားအပ်တဲ့ဟာတွေကိုးကားလိုက်တဲ့ခါကျဆရာမကကျွန်တော်ကို60တောင်မပေးဘူးအမှန်ကျွန်တော်80 90လို့ကျင်တာအမှတ်ကမကြပါဘူးဒါပေမဲ့အမှတ်မရဘူးပေါ့အဲ့မှာဆရာမကထောက်ပြတာနင်ပြောတာအဲ့ဒါတွေမဟုတ်ဘူးလိုရင်းနေအဲ့တော့ what in is matter american what american စကားလုံးဒီပြောချင်တာကိစ္စရှိတယ်ပြောချင်တာကဂတိတည်တယ်တမိုးရှိတယ်အဲ့မနီကဘေးကောင်ကသူထည့်ပြောတာအမေရိကန်နိုင်ငံကအာဖဂန်ကနေမေလာတရက်နေ့မှာငါတို့အရင်သမ္မတကထွက်ခဲ့တာထွက်မယ်လို့ပြောထားတဲ့စကားသည်ငါတို့တာဝန်ယူတယ်သူတို့နိုင်ငံရေးရအရင်သမ္မတထွက်ခဲ့လို့အရင်သမ္မတလုခဲ့လို့သူကထွက်ရပါတယ်အဲ့ဒါနိုင်ငံရေးရတိုက်ခိုက်တာဒို့တော့အမေရိကန်သမ္မတရဲ့နေရာရကတော့သူပြောတာအမှန်ပဲအရင်သမ္မတပဲဖြစ်နောက်သမ္မတပဲဖြစ်အမေရိကန်သမ္မတတယောက်ရဲ့ကမန္တာ or chief တယောက်ရဲ့ထိုးထားတဲ့လက်မှတ်စာချုပ်ကိုတော့သူတာဝန်ယူတယ်ဒါကြောင့်သူထွက်ရတော့မှာဒါဆိုရင်ကျွန်တော်တို့ကိစ္စမှာလည်းသူပြောထားတာအချိန်ချင်းပြောထားတာမြန်မာနိုင်ငံကိုဒီမိုကရေစီပြန်ပေးပြည်သူတွေရွေးချယ်ထားတဲ့ခေါင်းဆောင်တွေအားလုံးကိုပြန်လွတ်ပေးမတရားဖမ်းဆီးထားတဲ့မြန်မာနိုင်ငံသားတွေအခုလက်ရှိဖမ်းခံထားတဲ့လူ9000ကျော် 9000ကျော် 10000ကျော်အားလုံးကိုပြန်လွတ်ပေးပြီးရင်မြန်မာနိုင်ငံကိုဒီမိုကရေစီပြန်ဖော်အောင်ဆောင်မှာစစ်တပ်ကအာဏာသိမ်းခြင်းသည်ဖေဖော်ဝါရီလတရနေ့မှာစစ်တပ်ကအာဏာသိမ်းခြင်းသည်ဒီမိုကရေစီကို assault လုပ်တာဒီမိုကရေစီကိုတိုက်ခိုက်တာကမ္ဘာဒီမိုကရေစီခေါင်းဆောင်ကစစ်တပ်ကအာဏာကိုမတရားလုယူထားတာကိုဒီမိုကရေစီကိုတိုက်ခိုက်ပါတယ်လို့ပြောထားပြီးအဲ့ဒီခေါင်းဆောင်များကအဲ့ဒီကျုံကြီးကျုံရှင်များကဒီမိုကရေစီဆိုတာဘာလဲဆိုပြီးတော့တတ်ထိုင်ပြီးပြောချင်တာပြောနေတယ်မရှက်ကြဘူးလားမသိဘူးပြောချင်တာကဒါတိုက်ခိုက်တာမဟုတ်ပါဘူးကျွန်တော်အဲ့လိုပြောလို့ sorry ပါကျွန်တော်ပြောချင်တာကဘာကျွန်တော်စကားလုံးဒီဘယ်သူမှမတိုက်ခိုက်ခြင်းဘူးလေဒါကြောင့်ကျွန်တော်ပြန်ပြောတာပြောချင်တာကဒီမိုကရေစီကိုတိုက်ခိုက်ပါတယ်လို့ကမ္ဘာဒီမိုကရေစီခေါင်းဆောင်ကြီးဘိုးရီနိုင်ငံကြီးနဲ့ကမ္ဘာဒီမိုကရေစီအားလုံးရဲ့ခေါင်းဆောင်ကပြောနေတာကိုဒီမိုကရေစီသရာဟိုလိုဖြစ်ပါတယ်ဒီလိုဖြစ်ပါလို့ပြောနေတယ်ဆိုတဲ့ကအဲ့ဒီမီဒီယာတွေကိုပြောနေတယ်ဆိုတဲ့ကအဲ့ဒီဒီမိုကရေစီကိုရွက်ကောက်ပွဲကိုလုပ်ဖို့အတွက်အဲ့ဒီတတ်မတော်နဲ့ဂတိကူကိုလုံးဝမယ်လို့ပြောနေတဲ့နိုင်ငံရေးသမားတွေရှိနေတယ်ကလိုဝဲနေပြီဆိုတော့သေချာနေပြီပေါ့ပြောချင်တာဒါကိုပြောချင်တာအခုကျွန်တော်တို့ရဲ့ဒီမိုကရေစီကျွန်တော်လိုချင်တဲ့လူ့အခွင့်အရေးတွေကအတိုက်ခိုက်ခံထားရတာအဲ့ဒါကိုကမ္ဘာခေါင်းဆောင်ကပြောတာဒါဆိုရင်မြန်မာနိုင်ငံကိုဒီမိုကရေစီပြန်ပေးမယ်ပြန်ရအောင်လုပ်ပေးမယ်လို့သူပြောထားတဲ့စကားရဗစက်နဲ့မဟုတ်ဘူးလေမက်တာလေခရီးကူဖြစ်တဲ့အတွက်ကွန်မစ်မန့်ဖြစ်တဲ့အတွက်အဲ့ဒါကိုဖြစ်ဖို့အတွက်သူဒီချင်းကပ်ပုံချင်းကပ်နီးနဲ့နီးမျိုးစုံနဲ့ချင်းကပ်တော့မှာပေါ့သေချာတစ်ခုကတော့အတူပီမလွယ်ဘူးဘာဖြစ်လို့လဲ UN Security Council ဖြတ်ရင်တရုတ်နဲ့ရုရှားရှိတယ်ဒါကြောင့်တို့ဒီလမ်းကြောင်းကိုမရွေးကျင်တော့ဘူးတို့ကအတူပီလွတ်ကျင်တာကုလသမဂ္ဂညီညာရေးတပ်မလွယ်ဘူးဒါကြောင့်လဲအာဖဂန်မှာကုလသမဂ္ဂညီညာရေးတပ်ကိုမထားခင်နိုင်တာတရုတ်နဲ့ရုရှားကန့်ကွက်မှာတို့သိပြီသားဒါအဆင်မပြေပြန်ဘူးတခါဒါချာနီအမေရိကန်စစ်တပ်တွေမမပြေလွတ်ဖို့ဒါလည်းအဆင်မပြေပြန်ဘူးဘာဖြစ်လို့အမေရိကန်နိုင်ငံကြီးလောကကလက်ခံမှာမဟုတ်ဘူးလွှတ်တော်ကခွင့်ပြုမှာမဟုတ်ဘူးဒါဆိုရင်ဘာပဲရှိတော့လဲမြန်မာနိုင်ငံမှာမြန်မာနိုင်ငံလွတ်လပ်ရေးအတွက်မြန်မာနိုင်ငံအတွက်မြန်မာနိုင်ငံသူနိုင်ငံသားများကိုယ်တိုင်ဥဆောင်ပြီးကျင်းပထားတဲ့ရွေးဖွဲ့စည်းထားတဲ့ CRPH နဲ့ NUG နဲ့အတူတိုင်းရင်းသားခေါင်းဆောင်များကတဆင့်ပဲသူချင်းကပ်ရတော့မှာပေါ့သူရဲ့မဟာဗျူဟာများအောင်မြင်ခြင်းနဲ့ကမ္ဘာမှာအမေရိကန်နိုင်ငံရဲ့ Foreign Policy အောင်မြင်ခြင်းနဲ့ဆိုရင်သူဒီသူအောင်မြင်မှုအကောင့်တွေပေါ်ဖို့အတွက်သူဘု து ချင်းကပ်ရမလဲ NUG ကိုသူချင်းကပ်ရမှာပေါ့ပြီးတော့မြန်မာနိုင်ငံမှာရှိတဲ့အဖွဲ့အစည်းများကိုသူချင်းကပ်ရမှာပေါ့ပြီးတော့ INGO တွေ NGO တွေသူချင်းကပ်ရမှာပေါ့ပြီးတော့ UN ရဲ့လက်အောက်ခံအဖွဲ့အစည်းတွေကိုသူချင်းကပ်ရတော့မှာပေါ့သူအောင်မြင်အောင်လုပ်ချင် policy ဆွဲတယ်ဆိုတာဒါမျိုးကြည့်ရတာအခုအသင်ကိုယ်တိုင်အသစ်ကိုယ်အသင်အမေရိကန်နိုင်ငံခြားရေးဝန်ကြီးလို့သင်သတ်မှတ်လိုက်ကိုကိုကိုယုံကြည်လိုက်ဒါဆိုရင်မြန်မာနိုင်ငံကိုဒီမိုကရေစီအကောင့်တွေပြန်ဖော်ပေါ်ပေးအတွက်အသင်ဘာလုပ်မလဲကျွန်တော်ပြောပြသားနော်စစ်တပ်လွတ်လို့မရဘူးမဖြစ်နိုင်ဘူး။ဘာလို့အမေရိကန်လွှတ်တော်ကခွင့်ပြုမှာမဟုတ်ဘူး။